ကဲအားလုံးပဲမလို့ကျွန်တော်ဒီလေးပြောပြမယ်အကြောင်းအရာအကြတော့ဒီကိုရကားရဘာဖြစ်လို့ကြာဆုံးကြဆိုတာအကြောင်းလေးပြောပြပါမယ်ဖြစ်ပါတယ်ပထမဆုံးလေကသူ့ထက်ဒီကောင်းတဲ့ game ပေါ်လာပါဘယ်လိုမျိုးလဲဆိုတော့ဘယ်လိုလဲတော့ဒီလိုမျိုးအဲ့လိုမျိုးပေါ်ရှိလာလို့ဖြစ်ပါတယ်စိတ်မကောင်းရဲအဲ့လိုမျိုးဖြစ်လာလို့ဒီကိုမျိုးကိုရကားရကြာဆုံးမှုဖြစ်လာဖြစ်ပါတယ်ဟုတ်ကဲ့ဘာသာမတခုရှိပါအဲ့ဒီကောင်ပြောတော့ပါဘယ်ကောင်လဲဆိုတော့ join မိပါပဲဖြစ်ပါတယ်ဟိုကိုရကြာဆုံးမှုကြောင့်ပြပြပြပါဒီပါပထမတစ်ချက်ကိုညာကျွန်တော်ကိုရကားလာ AFK လို့မကောင်းပါဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင် AFK က game ကြိုက်ပါဗျာကျွန်တော်စဆိုတော့ AFK ကောင်းတယ်ထင်လာပြီလားဆိုတော့လေညာ AFK ကိုကောင်းနောက်ကျ AFK ရဲအဘယ်ပဲပြောတော့ AFK မကောင်းလို့ဆိုတာဟုတ်ပါ AFK ပဲမကောင်းပါဘူးတခုပြောစရာရှိပါတယ်အဲ့ဒါဘာလဲဆိုတော့ဒီဖီရောဒီဟာမှပဲဆုံးသက်ပါပြီကျော်ဖီကိုကြားရဆိုရင်ရော subscriber 98ပဲရှိပါရဲ့ရဲဒီမှာပါရဲ100ပြည့်အောင်ကျွန်တော်ကိုကူပေးကြပါအောင်ကျွန်တော်ပြောစီပါပတ်တူးကြရဲတည့်ရဘရောနိုင်ထွက်လာရေးသူကြာဆုံးတော့ပါတယ်အဘာပြောဆိုကျွန်တော်ပတ်တူးမှပြောပြပါမယ်မတခုပြောစရာရှိပါတယ်ဘာလဲဆိုတော့ကျွန်တော်ဗီဒီယိုတိုးပါတယ်ပတ်တူးကြရေး share ဆောင်ရမ်းမတဲ့ပိုင်းလာမှာ